Sein Ko Ko spent his life immersed in Zat Pwe, Myanmar traditional theater. Now 78 years old, the award-winning musician and dancer hopes to pass the art form to Myanmar's younger generation. ပါဇွားအဲ့နေရဲမှာမြိုင်းတာထဲမှာကပြီအပိစက်ပေါ့နှခမ်းစိမ်းဟင်းဆိုတက်ပြင်းချလိုက်ဒေးစက်ကလည်းကြိုက်ရင်လက်ကိုပြောအဲ့ရင်ထဲမှာဝင်းတာတာတော့တာရဲ့ကိုရင်းစာကြည့်သူလိုက်သိမှာပီတိတွေအဲ့ပီတိစာရာကပီတာမင်းအားသေးတဲ့အားရှိတယ်ဗျအနုပညာသမားတယောက်ရဲ့ခံစားချက် In 1988, the junta shut down Zat Pwe, part of a broader crackdown on political and artistic expression. And Sein Ko Ko became a street vendor. ဒီတော့တည်းမှာအခုလိုပါအနုပညာမြတ်နိုးသူလေးတွေနဲ့ဗာနဲ့ဆောင်စီပြီးတော့ပြောပြောရွှင်လေးတွေဖြတ်သားပါသေးတယ်။အဲဒီဟာနေ